用手鼻子擦掉高棉帽，留下假胶骨，比买菜钱给你，还便宜很多了。没有了这钱了，对面说多钱给他忙了。这个娃娃嘛，你也来比，他差点没骂我嘛，我心情蛮羞涩。你老是个人，没有忙没白干啊！苦了，没力，得差不多嘛，照顾嘛，辛苦你们了。毛奶没啥专业钱，毛娃得不是要帮啥不阿贝洗衣液钱吗？苦了嘞，奶奶姐得不是阿没皮带呢。ดับบงสตูติดเตลิดกูไปใส่ท่าเร่โชตาจูซาเร่ดับบงเสียเจ้ากูมีอะไรลูกอัตตาจะปูพิสิเวซามีเยสุดามีแค่ไหนทุซานาเอ็งนี่ยามาซาตุเย่เรไม่รู้เลยมาว่ามีมีจินสิเวซาสวยเล่ไม่บาดเลยนับไปตั้งเย่เจมิสุยเอาตัวเป็นมีเน่มีรู้ยินดีตัวจารอเลยมาว่าเชิญยิ่งเต็มสวยเลยชิดจังใจจังเลยยิ่งพูดลาโรมีอะไรเขาอยากพิจารณาบ้างอยากจะคุยต้องลาโรเลยมีมาจากจานเนื้อไหนใครบ้างมาชิกูชิดเช่นและขันไลมีโรมีชิกามาด้วยเช่นยาเลยกูตัวละนะมาสุขีเนี่ยยุติจริงยังมีไปเป็นผู้ชายตัวละมาว่าความมุ่งท่าจะตามมาถ้าไม่เมลีเลือดเทเคจารีตั้งในจงนั้นเนี่ยด้วยมาว่าไม่หัวเย็นชิบยาเกลือไม่ให้ชงเย็นไม่อาบอ่ะเมียนั้นไม่หัวสูไอ้ชิดจีจีนี่ซาดูตัวดูแต่กูจะนับยาเกลือไหมไม่โอเลยเมียนั้นนายมาช่วยแต่ยุติยานันมุจาเกลีที่รู้เหยาจาเจ้ากาแต่จริงจริงนายสั่นเลยเนี่ยแต่สาวเผาเลยเนี่ยลูกมีอะไรจริงแค่ไหนปีกี้อามีอันตรมาบ้างหรอมาว่ามาเอาเงินดีเลยตามแบบแต่ปงเสียบัวเนี่ยไม่มีชิคกี้อามีแน่มองแบบทักเกลี่ยตั้งเนี่ยจะออกไปมาเลยมาว่าติดกุญแจมีจดจำไปเอามีแน่แน่เมจีได้ปุ่นเสียเจ้าที่ลาเกลี่ยเอามองแน่มาใหญ่แน่สวยมอเรนมีตาเมลมีรีกงพิสิจอยาลงยาเฉยเน่สตูริโอติติลีมาเยี่ยงสิกาลาสตูดิโอติดติลี่อันนี้สตูดิโอที่คู่ยังมีผู้นายในทีแต่เพื่อแต่เป็นอันนี้มองลงเงียบเอาเงียบแล้วค่ะมองเฉยไม่เข้าตัวแต่ผมขอสุดแรงในแม่คุณเองอาละจิมชิค่ะมองลูกดีน่ารักมีวันตาบานในมองตาเป็นไม่ไม่หัวเชนแล้วก็ยุติใจมันชิโร่ฉันจะไปไหนดอร่าเลยจ้ะมีฉันนายมีรู้เองเอาเองอ่ะอีสั่นลาตลุตะคุกคุรอลุอันนี้มีสุขาไม่ตีใครบ้าเลยโอเคเอ้ยจังเอวี thank you thank you thank you เฮ้ยหมอไม่ย่าเลยมุล่ะไอ้เนี่ยเราชอบไม่ย่าของตัวไหนเลยมุล่ะอ๋อไม่อะไรกว่าจะเล่าว่าเราเอซี่แต่ว่าดิสโก้เราไปดูเราง่ายเลยเช่าตัวเลยอ่ะเอ๊นะก็ไม่แต่ตาเนาะเอ๊ปุ๊บนี่ติชาเปลี่ยนเปลี่ยนปุ๊บไปยังเนาะใส่ชาว่าผิวป่วยนุ่มเพิ่มไปด้วยเนี่ยตัวเสียมใส่ชานะโอเคโอเคก็ได้ก็ได้ก็ได้โอเคก็ได้
မေမေမောင်စောင့်နေရလားဟိုမေရလေကွာမောင်နောက်ကြမယ်လို့မျိုးဖုံးဆက်ထားတယ်လေနောက်ကြမယ်ဆိုတော့တိလာကောမောင်ရဲ့ဒါပေမဲ့အဲ့လောက်ထိနောက်ကြလိမ့်မယ်တော့ဘယ်လိုလုပ်ပြီးထင်ပါလဲလို့ဘယ်ရှောက်ပြီးသွားနေရလဲမောင်ရဲ့ခုနကရောဘသူတွေလဲအော်အဲ့ဒါမောင်တငယ်ချင်း cosmetic တွေထုတ်တဲ့ company ပါရှင်လေအဲ့သူ product တွေဒီနေ့ကြောင်းရရိုက်တာအဲ့ဒါကြောင့်နောက်ကြသွားတာမေအရှူတင်ပြီးတော့လဲဥမာသူကဒေနာကျွေးမယ်ဆိုပြီးအတင်းခေါ်သွားလို့မေမောင်နေနေနည်းနည်းနော်ဒါဆိုရင်မောင်ကထမင်းစားပြီးသွားပြီပေါ့ဟင်မေကမစားနိုင်ဘူးလားမောင်ကစားလာပြီမေ sorry ပါမေ sorry ပါနော်မောင်ထောက်မှန်တယ်နော်မောင်လူကြီးရေချိုးပြီးမင်းနားလိုက်တော့မေမောင်အရင်ပြင်မှန်းလာလို့မေလည်းထမင်းစားလိုက်တော့နော်မေဟိုနေမှာခင်းလို့ပြောမှာနော်တမျိုးတော့မထင်နဲ့အခုနေ့ယောက်ျားကနာမည်ကြီးတက်ပုံစရာဖြစ်နေပြီဆိုတော့ဒီတိုင်းလွတ်မထားနဲ့နော်မောင်မောင်လွတ်မထားလို့ကျိုးနဲ့ချီထားမှာလားနင်ပြောပုံကလည်းဟင်အနေကလည်းဟဲ့အဲ့လောက်ကြည့်လို့လည်းမဟုတ်ဘူးလေဟဲ့ဒီမှာတက်ပုံစရာသဘောတဘာဝသူ့ဘေးနားမှာမော်ရယ်မိန်ကလေးတွေမင်းသမီးပေါက်စားတွေဝိုင်းနေကြတာဟာနော်နေယောက်ျားရုပ်လဲချော့တယ်အရွယ်ကောင်းလေးတော့ကြရင်နော်ပါသွားမယ်မောင်ကအဲ့လိုယောက်ျားမျိုးမဟုတ်ဘူးနော်ငါမောင်ရုံနေစိတ်ချရဲမေပြောရခတ်လိုက်တာကြောက်ရွံ့တောင်လေနဲ့ပါများရဲ့နဲ့သေးတာပဲနေယောက်ျားအခုဆိုလို့ရှင်လေစူပါတပ်ပုံဆရာကြီးဖြစ်နေပြီတဲ့ငါကြားပြီးပြီနော်အခုခင်မှာလေစနိုက်ကြော်မလေးအရှမ်းကိုပေါများနေတာစိတ်မချနဲ့နော်စိတ်မချနဲ့စိတ်မချတော့ငါဘလို့လောက်ရမှာလဲမောင်ရဲ့စတူဒီယိုကိုသွားပြီးငါခါထောက်ပြီးတော့ရက်ကြည့်နေရမှာလားနင်ပြောပုံပါလဲနေရရဲ့အဲ့လောက်ထီတော့လုတ်ဖို့တော့မလိုဘူးလေတခါတလေသူ့အလုပ်ကိုလိုက်သွားနင်ကအခြေအနေကိုအကဲခတ်ဟဲ့အိမ်နှွေးဖို့မလုံးမနေနဲ့နော်ပြီးတော့နင်ကသူ့ရဲ့ဇနီးများပါဆိုတော့လူလုံးထွက်ပြမလေငါယောက်ျားအတမဲထိတ်ပြောင်စပင်းမရှိတဲ့အကောင်ကလေ KTV ကကောင်မနဲ့ဆက်ရှုပ်လို့ငါပါရဲ့နားရိုက်နဲ့ပွဲကြမ်းထားရတာနင်လည်းသိပါတယ်ဟဲ့ယောက်ျားဆိုဘယ်ယောက်ျားမှမယုံနဲ့နင်လည်းနောက်မှနောင်တရလိမ့်မယ်နော်ပြောပြောမမမမလည်းအိမ်မလာဟုတ်တယ်ဘာပြောဆရာရှိလို့လဲပြောလေဘာမှတော့မဟုတ်ပါဘူးဒီနေ့လေမိဆွေနှုတ်ဖို့တဲ့ဟိုတယ်မှာခန်းနာတစ်ခုသွားတက်တာမမယောက်ျားကိုလေလော်ဘီမှာတွေ့ခဲ့တွေ့ရများနှုတ်ဆက်လိုက်ပေါ့မိဆွေရဲ့ကိုခဲဟိုပဲဥစားအမလေးနှုတ်ဆက်ချင်ပါဘူးမမယောက်ျားကလေကောင်းမလေးတွေတယုံယုံနဲ့စကားဝိုင်းဖွဲ့ပြီးပြောနေကြဖိုတိုမော်ရယ်နေမှာပါမိဆွေရဲ့မတိပါဘူးမမယောက်ျားမျက်နှာရလေးဖြင်းနေရပဲမမသူ့ကိုဒီတိုင်းလွတ်မထားနဲ့တော့အနောက်ကနေလည်းလိုက်အောင်သူ့မှာအိမ်အောင်ရှိရဲဆိုတာလေပြတာမိဆွေမောင်ကလေနောက်ကမှရှုပ်တက်တဲ့ယောက်ျားမျိုးမဟုတ်ဘူးငါသိတယ်ဩ तू ကမရှုပ်ရင်ဟိုအမရလာရှုပ်မှာလေမမလည်းအိမ်ထဲမှာနေအိမ်ရှင်မပဲလုပ်နေဘာမှလည်းနားမလဲဘူးဒီခေတ်ကြီးရမှာလေဖိုးရီတောင်ပါကုန်ကြပြီဆိုလို့ရှိရင်မိမရေပိုကတ်ကြပါမမရှော့မတွက်နဲ့နော်ဒါပဲဒါပဲဟယ်လိုကိုမွေးမလည်းပြန်အခုစီကမဖိုးလေးတလုံးလောက်များရနိုင်မလားကိုဟုတ်တယ်ကိုကျွန်တော်ဟုတ်တယ်ကိုကျွန်တော်အားတွေကမဟုတ်ဘူးကျွန်တော်လုံးနေရမှာကြော်ကြော်တို့နေထွက်သွားတော့လေအကုန်ပေးလိုက်ရတော့ကွယ်ဟုတ်တယ်ကွမနေ့ပြန်မနေ့ပြန်ဗျာဒီမှာကျွန်တော်ရိုက်မဲ့ဖိုတိုရှူမှာမော်ဒယ်လေးတွေကလမ်းတော့လေကျွန်တော်ကအဲ့ဒါဘီယင်းနေစင်းလေးပါလေးရိုက်ထားလိုက်ချင်တော့ကျွန်တော်စတူဒီယို page ကလည်းကြော်ညာဗီဒီယိုတွေပါလေးမတင်တာကြားရင်မလားအဲ့ဒါကျွန်တော်ရိုက်ထားလိုက်ချင်တော့ကွဟုတ်တယ်ကွဟုတ်တယ်အော်ရတယ်လေ ASMR3 အဆင်ပြေပါတယ်ကွအော်ရတယ်ကွရတယ်
哦，我今朝来话 G Master 来话，伊都没去过那个，啊，我那话他开的太不来，喏。啊，好贵个，好贵，好贵吧，个好贵，结束完了，好贵个么，好贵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 。妈，我没表姐是不？表哩？我哩，这卡这里，明年来那个姨妈照天的呀，别拦路。俺们那片毛树地哦，你来来着呢？来前面弄嘛。啊，没来吧？那没，爬路没路的。妈我嘞，树地来几了？爬片路来路。比如爬山干嘛嘞？么表白呢？那妈年年里里爸爸妈妈，忙碌出着，那些么偏事也吧，那嘛。不好吧，我妹，忙碌出着哪里？爸妈生活啥子，谁也来不好办的。爬路来几年嘛嘞，妹，比出着嘛路里也蛮矮，妹妹是想拿小嘛子路，妈妈生人那表了吧？比如等你讲意思咯，妹家人偏哪里妹妹？妹姨妈你也来偏，小平你爸来出来，等个爷爷是多来不？哦，比如说，一路呗，没 beauty spa 的吧，多比罗哩，那里吧哩多看一下啦，美美。好，比如哦，阿米罗伊哩没要来摘嘛啦，多来帮美，喏。哎，毛奶，伊没不来帮你摘嘞，阿卢金阿卢帮人好不了哇，这这里里呢，阿古啥都冇帮人，阿卢金啊，伊哩，伊阿嘞，哎，别别，阿卢金呢，软软帮人哩，阿不回来嘛，喏，好不好？是谁在那对家里哩？单单苦苦哎。差不多，妈冇得回来，那你都先差不多，那你都快弄啥来着？好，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 哦，啊，哦 ，sorry sorry没有嘞，哎，苏瑞我们来开呐，哎，你干嘛哩？那乱了你钱了没啦？你哭嘛的？没耶，怕你表你呀嘞，没呀嘞，东门周家婆，东门周你家没挂。东门周家婆嘛耶，妈哎干嘛哩？悄悄拉拉哩呢？真尼讲真尼讲，该来去来都来呢，乱乱你呀哩？假如是妈哎嘛大呀，没有没挂嘛，没对吧？妈侬要家里说啦哩？没。不好的没挂，没，没，没下来挂，把那小表表在那上塞住你下来没？哎，明个里拉来说了，妹妹，他们，都还没特别不比啥呢，我们那个表，嗯，毛妹妹拉走，毛妹妹在别明个里阿妈不比没拉我没？你妈，可把我们别阿拉走么了？妈妈没养，来这边就给他包米。
ောက်ကြားရတယ်မိမရှုပ်ရောင်အရန်ကိုချိုပြနေတယ်ညီတတိတာထားတော့နော်ကဘာပေါ်မှာငါမိမကိုသာအချစ်ဆုံးငါမိမအလားဆုံးဂျန်နဲ့မိမငါမိမနဲ့လွဲဖွဲနဲ့စကွဲလို့ပြောတဲ့ယောက်ျားတွေရတယ်အဆိုးဆုံးပဲသူကနောက်ွယ်မှာကြဲ့ပြီးကဲချင်တိုင်းကဲရှုပ်ချင်တိုင်းရှုပ်လို့ရမိမတော့ကီရီနဲ့ချုပ်တာမယုံမရှိနဲ့အငါကိုတွင်ချစ်ဆုံးစနေလေးဟမ်ဒီစနေလေးကိုဘာအချစ်ဆုံးနော်အချစ်ဆုံးဆိုတော့တခြားချစ်ရတဲ့သူရှိပြီလို့ဆိုတော့တပုံပါဟမ်မောင်ရဲ့အပြောတွေအပြုတ်မှုတွေဟာသူတို့ပြောတယ်လို့အကောင်ဖြစ်နေပြီမောင်ဒီတိုင်းလှုပ်ပေးထားလို့တော့မရတော့မောင်ဒီနေ့ရစပြီတီချာစောင့်ကြည့်မှာဖြစ်တော့မယ်ဆရာဆရာတို့ဆိုရင်ပန်းစီလေးလာပေးပါတယ် delivery နဲ့ဟုတ်လားဟုတ်အော်အေးညာတော့မှတွေ့လိုက်ပါတယ်။နေလာမှပြိတ်လိုက်တာဆိုတော့ဖဲကမာလေးနဲ့ကြုံညာတယ်။မမှန်ပြောတော့။ဟာမေးရလေမဟုတ်တာ။ဟိုအလုပ်ကိစ္စမေးထားတာအဲ့ဒါပြန်ဖြစ်နေလားမေးရ။ဟုတ်ပြီးတာ
ောင်ရဲ့ပြီးအောင်မပြီးတော့ဘူးဘာကြီးလောက်ညာလဲသူနဲ့ဘုံဖို့ပြောနေရလဲမင်းရလဲကွာပြီးတော့မှာပါအိမ်သာတက်တော့ကွာဇိမ်းနဲ့မတက်ရဘူးလားโอเค1 2 3 1 2 3ဟုတ်ပြီလောက်တာ1 2 3မျက်နှာလေးဒီပဲနင်းမိဒီပဲနည်းနည်းဟုတ်ပြီ1 2 3ဟုတ်ပြီနေရာချိန်မယ်နော်ပြန်ထလာဟုတ်ပြီကောင်းတယ်ခါလေးဖတ်ထားပြီးတော့မျက်နှာလေးနည်းနည်းခက်လိုက်အေးခေရအဲ1 2 3အာဆက်စီထားလေး1 2 3ဆရာဆရာအတွက်တက် delivery နဲ့လာပို့ပါတယ်ဩအော်ငါရုံးနေတဲ့ဘွဲဘွဲတင်လာတယ်နော်ဟုတ်โอเคตาเอ้ยย้ายมา1 2 3ญาณเนเน่กัดไล่บ่าวญาณเนเน่เล็กกัดเอ้ซาซีดาเลยหอบบี1 2 3ญาณโหบะจิโหบะจิเอ้1 2 3 1 2 3โอเคยะบีเอ้ยน้าละสมชิมเนาะเสี่ยโมเดลเรดี้ဖြစ်ပြီ။ဟော?အော်အေးလာခဲ့မယ်လေ။ဟိုမိရပါလေချိန်ထားလိုက်ခဏလေးလို့နော်။ဟာ။ကတော့ရတော့ကျူဟာကြောင့်ပဲလေးမှာကတ္တမယဖြစ်ရှင်ပါယတိငါးပါဝိပတ္တိတရားလေးပါ။ဒေနာတရားငါးပါတို့မှအခါခါတိန့်ကလို့နေနေဖြစ်ရမတရားဘူးတရားနေပဲချမ်းသာတရားရပါလို့ရှင်ဗျာ။
မေကာရာရတပိဥမတဝိနေထအန္တရာယပိနာတန်တို့အရေကတော့တိတိပြီးတော့ဘုရားအာရဟံသမဏမုတ်တော့ဒီသာသနာသမဏမုတ်အနုတ္တရာဘုရားသမဏမုတ်ရှင်ယတနာဝါဒေသနိမတေနနေဒီနေ့ဇဝနေဥဇောယတိကမနန္ဒီတော့ဒုက္ခတုရေတောတော့ကြားတယ်ဒါမဲ့လေအဲ့ဘက်အတန်အရန်တိုးနေလို့ကြည်ကြည်ပြောလို့မရဘူးလားဒီလိုမကြောက်တော့ဘူးပြောလေဒီဘာလို့ဒီရှိလို့ကတ်တော့ပါတော့ဟုတ်လူကြီးရှိတော့ဘာဖြစ်လဲဒီလိုပဲမိတ်ဆွေတွေစီဖုန်းပြောတာပြောလို့မရဘူးလားရိုးသွားခင်ရတာဘာရိုးနေလဲဘာမှမပြောတာဘလူဘလူชะมัยตาไอ้เกียรติศักดิ์นี่มันก็ได้เจอจะต้องไปดีกว่าอะพ่อบอกว่าถ้าได้ไปนี่บ่าวนี่อ่ะกูอิ่มไอ้รุ่นเนี่ยมันก็เลยลาไม่ได้สักทีกูไม่เสร็จแต่นี่ไม่ใช่หรอกแล้วก็ตื่นมาก่อนนะมาทำอะไรฮะคุณไม่ฟังเปียวเนี่ยจริงๆๆมาเลยคุณไม่ฟังเปียวเนี่ยมึงมาไอ้โหลซาวิ่งฉုံเปียวเนี่ยอ่ะเลยเปียวคุณไล่ไปเลยแบ๊ะก็มาเลยเปียวดิมาเลยปอมาเลยครับเก๊ซ่องดิมาเย่เก๋งซ่อราเว้ยส่องมิฉုံพี่รอซ่อเสียล่ะลูกไอ้กะไอ้เนี่ยมาอะคุณมาเก๋งซ่อจะหั่นซ่องเนี่ยคุณน่ะนี่หน้าเนี่ยเสร็จๆจ้าไล่ดิ
妈没收到，妈没有累呀，没得呀，喏。没得了，妈好吧，我没得。哦，啊，我听说呢，阿爸比较他偷嘞，但。啊，妈好吧，我。听说比较偷嘞，但阿龙有妈好大了，妈耶。妈，去哪里？阿呆在的嘛，一时一时那里，妈，等下我们就是要看你了。还不多嘞，别还搞完了表。妈，妈没闹鬼嘛，妈怕别人呀嘛，没地人咯，妈没有地上跑你啦。妈，没，妈好跑没？妈没有跑没了地上跑啊嘛嘞，别。哎，妈我那了，别妈我跑那没嘞，你那嘞，多少表皮多少都被我嘞，妈那跑嘛没了话没嘞，你妈给少你吧，你说。没有没有没有，妈没了话给少钱，少钱没有少人跑咯，妈。都哭哭了，都哭哭完了。妈没照顾，妈里面不听啊，妈这样，你怕别不救他，你知道吗？啦，没弄有什么颜色说完了，没有阿母边来嘛。啊，都过来了，没过来就过那边去。啊，你叫没留啥没有拿了？哎呀，那我们小妹妹哭笑一笑嘛，不妨耶。没笑啊，没笑，往这边，喏，喏没。好了，喏，你们呢？对对对，喏，好没呢？喏，你们呢？对对对，喏，亚伟，别别，奶奶哩，哎，亚伟 ，deep point， 奶奶，那先来读，先来读，再来背下，喏，喏，第二条老师亚伟，喏，别奶奶哩，亚么上，哎，卡雷比，喏，先来背下。是呀，嘿，通常的单 delivery 了，应该要了呀。啊，都是呀，是那个，前面稍微到红屋啊，喏。哎呀，你把伊拉表的，哎，没弄搞的喏，明天要么第二天来扫你，阿表包了。OK， 好。嗯，别别别，阿包的问题。亲爱的，你来讲。哇，他们说呢，妈妈就会碰上来两毛五，妈妈没得把不骂他嘛，我没耶，哦，他这里我这里呢骂他啦。没啊，妈我三点钟就回来，妈我三点比做嘞，他的阿老妈为难你了，追来的。别你啊，哪来的呢？伢一辈，不都阿妈我来上铺来的嘞？哦，哪来啦？我们那家里也给我的姑姥的，啊，比我阿奶，啊，弟妈辈拉生哪来的？我扒皮了嘞。Thank you.
မောင်မောင်လေးလေးမောင်မောင်လေးလေးပီပီရှိရှိလေးလေးလေးလူလေးမောင်ရဲ့စိတ်ကိုတမန်တမန်စမ်းတတ်ခဲ့အခုတော့ကောင်းပြီမောင်မရှိတော့မောင်ပဲချိန်နေရအလှူလေးတင်သွားတာကျမဘယ်လိုလဲမရှိဘူးတော့မောင်လောမသစ္စာရှိเยอะเลยมะห่มเลยลูกเกษมีได้แต่ผิดပြီးတော့မပြီးရအောင်ဘာကြီးလောက်ညာလဲသူနဲ့ဖုန်းခေါ်ပြောင်းနေရလဲနေရလဲကွာပြီးတော့မှာပါအိမ်သာတက်တော့မှာဇိမ်းနဲ့မတက်ရဘူးလကြရတယ်ဒါမဲ့လေအဲ့ဘက်ကအတန်အရန်တုံးနေလို့ကိုကျေကျေပြောလို့မရဘူးဘာလို့ကြိုးတက်လို့ကောင်းလို့ဒီမှာတို့ရှင်ရှင်တော့ဘာဖြစ်လဲဒီလိုပဲမိဆွေတွေစီဖုံးပြောတာပြောလို့မရဘူးလားရိုးသလားခင်ရတာလဲဘာလို့ရိုးနေလဲတင်းနေမှာမရှိဘူးလားဘလို့ဘလို့ဒီမောင်မင်းအကိုအပြင်မှာတွေ့ဘူးလเอ้ยอ๋องเปลี่ยนหน้าพี่เม
မေမောင်ပြန်လာပြီဟေးမောင်ခေါ်နေရလေမောင်ဝင်လာမကြိုးကွာမေဒီမှာဟဲ့ချဖို့ပြနေတယ်မောင်တော်တော်မောင်ရေးသားချို့မေနေလေရတယ်မောင်နှုတ်ဆက်ပင်နဲ့စတူဒီယိုကနေရုပ်တရက်ကြီးပြန်သွားတယ်ဘာဖြစ်လို့လဲမေမောင်ကိုစိတ်ဆိုးတော့ဟာလားมันบาลุไม่รู้เลยเป็นพ่อมันผิดป่าวหมอเนี่ยหมอหมอนี่มีเสียทุกข์สิหมอไม่อยู่ฉิติยะล่ะမေဘယ်လိုလဲမေးလိုက်တာလဲမေမောင်မေကိုဘာလို့မချစ်ရမှာလဲမေကမောင်တဲ့ကဘာပေါ်မှာအချစ်ဆုံးလေမေမေမေဒီနေ့ဘာလို့ဖြစ်နေရလဲမေတိတ်ချင်တာပဲပြောပါမှာမဟုတ်လဲမေကိုမေခုနေပြန်မမေးပါနဲ့ชูตั๋วไปล่ะหึไม่โอท้าแกไปแล้วนี่หมอกกันมานอกเตียงเนี่ยหมอสลั้นนี่ชุบผู้ซินซ้าหนีไปล่ะเผาบ่าวมาเว้ยนี่แหละพี่โอบดุริอ่ะบาริเปล่าท่าลูกหมอบาริลามีเนี่ยแหละเมียหมอไม่โอเอลุเลิกเสียล่ะเมียหมอกด้วยอซ่ซ่ายาปี้เป้ส่งในเล็ดด้วยปู่မောင်ကထားခဲ့ရမယ်ဟုတ်လားမေအတိတ်ပဲမရှိတာမေဒီမှာမေမေဦးလေးမောင်ဘတော်မှထားမသွားဘူးစိတ်ချနော်ထားမသွားဘူးဆိုလဲပြရမှာပဲမောင်ရေကဲကဲတော့မောင်ရေတော့ချူကိုရေပြမရှိလားဘူးဘူးလာခဲ့ချင်လို့ပါဒီစာလေးပြန်ပြောထားပေးနော်ဘူးဆူဆက်ဆက်လာခဲ့မယ်ဟုတ်ပြီလာနေပြီကြည်ထားမယ်แกย้ายพี่เนาะ1 2 3 1 2 3ตรุตะบีเล็ดเล็ดๆดิเป๊ะเนเน่เอ๊ะเฮาได้ๆๆตรุตาตุ้มยงเล่นเนาะเอ๊ะละนี่บีเฮาย้ายบี1 2 3เนาะอัจฉะลีๆ1 2 3ကလိုက်ပါဦးနဖူးလေးနဖူးလေးနဲ့ကလိုက်အေးရပြီရပြီ1 2 3 1 2 3ပွန်2 3ဟောလာတယ်လာတယ်ဟုတ်တယ်လာတယ်လာရနော်ဟောရပြီအဲ့ပုံလေးရရနော်ကလိုက်နော်
ဟယ်လိုနင်းစီမင်းရောက်နေပြီလားနင်းစီရောက်နေပါပြီကိုမော်ရိုးရိုက်ခွန်းကိုတွေ့သားပဲကိုမော်ကအင်ဂျင်နယ်လေးဝတ်ထားတယ်လေဟမ်မင်းဘာမလဲမင်းပြန်လာမှလဲကိုကိုပြောလीကိုမင်းနဲ့တွေ့ချင်တယ်မင်းစီကိုလာခဲ့မယ်လीမင်းကကိုကိုမြင်နေရပြီးတော့ကိုကမင်းကိုမတွေ့ရဘူးဆိုတော့သိမတရားဘူးလीမင်းစီကိုမတွေ့ချင်မှနဲ့ကိုမဟော်ရဲ့မင်းစီကရုပ်ဆိုးတယ်ပြောထားပြီးသားပဲမဟုတ်ဘူးလीမင်းဘသူလဲဘလို့မင်းကလေးပြောလဲဆိုကွာသိချင်တာဟိုအပြင်မှာတစ်ခါတော့တွေ့ဘူးကျင်တာပေါ့မင်းပမာလဲဆိုတာကိုကိုပြောပါလားမတွေ့ချင်မှနဲ့တော့ကိုမဟော်ရဲ့မင်းစီလို့လीဒီလိုလေးဖုန်းပြောခွင့်ရရင်မင်းစီကချင်တတ်ပါပြီကိုမဟော်မှာအစံဒီသားသူရှိနေသေးတယ်အိမ်အောင်ရှိခဲ့သူတောင်းတယ်မင်းစီကခုလိုဇလားရှုံလို့ဖြစ်ပါမလဲခုနေရာကိုတည်ရမှာပေါ့ဟိုမဟုတ်ဘူးနေစီမဟုတ်ဘူးဟိုကို့မှာအိမ်အောင်ရှိတယ်ဆိုတာမှန်တယ်ဟိုဒါမဲ့လေဟိုကိုတို့အိမ်အောင်ကြီးဟာအခုဆိုတော့တိတ်အဆင်မပြေတော့ဘူးနေစီရဲ့သူနဲ့ကိုနဲ့ကလေအခုဆိုကြီးလည်းမကြိုက်တော့ကြာလေကြာလေပုံသေးလာဟိုအဲ့အကြောင်းတွေကိုကိုကနှင်းစီကိုယူဖွင့်ချင်တာအိမ်တော်ရေးစင်မပြေဘူးဟုတ်လားမဟုတ်ပါဘူးရှာမပြောပါနဲ့ကိုမဟုတ်ရဲ့ကိုမဟုတ်ရောဟာဒီဟောက်ကိုတယောက်တိတ်ချင်လို့လက်ထပ်ခဲ့ကြတာမဟုတ်လားနှင်းစီကိုမလိမ့်ပါနဲ့မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးကိုလိမ့်နေတာမဟုတ်ဘူးဟိုကိုရိုနီယောက်ကလေဟိုချစ်လို့ယူခဲ့ကြရဲဆိုတာမှန်တယ်ဟိုဒါမဲ့ယူပြီးတော့မှဟိုတယောက်ချုံတယောက်ပိုတိလာတာဟိုနားမလည်နိုင်စရာခွင့်မလွတ်နိုင်စရာတွေနဲ့ဟိုကြာလေပိုဝေးလာလေပဲဟိုပြီးတော့လေဟို तू အရန်အုံတို့တာဟိုကိုယ်ဆိုအနိုင်လက်ကျင့်တယ်ပြီးတော့ကွာဟိုကို့ဘုံမှာဆိုရင်ဘရောမှကြည်ကြည်နာနာယူရရဆိုတာမရှိဘူးတခါတလေတော့လေကွာအိမ်ထောင်ရေးဆိုတာကိုစိတ်တောင်းပုံလာชีพจะได้โซลูชั่นเลยตั้งว่าอยู่พอดาบตะแตเปมาตะแยฉีไปแล้วบอกจะได้เนาะถ้าไม่ดีๆก็ไม่พอเนาะถ้าไม่เราก็พอရှင်တို့ပစ္စဖြာပါရာရူချင်းပါမယ်လားရှင်တို့ပစ္စကားကိုကောင်းမင်းမောင်းလို့ရောက်ကြချင်းဘေးမိုက်ဆိုင်ချင်းကြီးအပြစ်များဖြစ်ပြန်လာမင်းရောက်တဲ့ကဲမင်းလားညာစောတော့ရေဘာမှမဒီကမာဘာဘာမင်းရလဘီတခြားမင်းမောင်ဘူးဘယ်စိတ်တောင်ရှိလို့ဆိုဒီလိုစကားရဖေကမောင်ပိတ်ပိတ်ကျတာခုတော့မင်းကလေတခြားမင်းမောင်ချက်ကိုမရှိခုနေပြီလေမင်းဝင်ရောလို့လာမင်းရခဲ့လို့ချာလို့လေထိတ်ထိတ်တိတ်တယ်။ဒါပြီးတော့ချာလို့နင်းချင်းတယောက်ချာမျိုးရဲမှာဟောင်းပါးပါးမိလာဒီညာရာမင်းအိမ်လုံးလုံးပြုံးပြုံးမဟုတ်ဆုံးရှုံးရမှာကြောက်တဲ့စိတ်တခုရဲ့နေရှင်ရောမယ်။ရှင်ရောမယ်တပါရဲ့။
မေတီချစ်ခဲ့တဲ့မောင်ဟာမေကိုရဲရဲစက်စက်လင်ညာထားနေပြီပေါ့မေကိုထားခဲ့ပြီတခြားကြောင့်ရရှိဖြစ်တဲ့စီလို့တော့ချီးလည်းလို့ပြင်ဆင်နေပြီပေါ့ပြေရှိတာလို့ပြောမှုမှာမေဦးတဆာရှိရှိချစ်နေပါမယ်ဆိုရဲ့မမမေနာမမေမကောင်းချောင်းလို့ပြောတတ်နေသည်မဟုတ်တန်ကြီးရရင်လေးစပြောတဲ့စကားတွေမောက်မရနဲ့ပြောတတ်နေရတယ်မမသိရင်ဖွင့်ချင်တယ်ပေါ့ခောက်မီမောင်သိရင်ဖွင့်ချင်တယ်အဲ့ဒီနေစီစီဆိုရယ်မမတူလဲဆိုတာမောင်သိစီရမယ်မောင်မေယာဂျိုးလေးတစ်ချောင်းလို့ချီထားမိရယ်ဆိုတော့အဲ့ဒီဂျိုးလေးကိုမေးဖြစ်ပြီးလိုက်တာတောင်းတန်ပြီးရှိရင်ပြန်တန်းလိုက်လို့မောင်မေကိုမဟာနေစီကိုတိတ်တွေ့ချင်လေလာမယ့်စနေနေ့ Time City ရုပ်ရှင်အောင်မှာစောင့်နေနော်နေ့လည်း7:00တိတိပေါ့နေစီလာခဲ့ပါမယ်နေစီကလေလေမောင်တို့ထောက်လေးဝတ်ခင်မယ်နော်ကိုမဟာကနေစီကတိပြီးသားဆိုတော့နေစီကပဲကိုမဟာကိုလာပြီးနှုတ်ဆက်ပါမယ်စံတိုင်းခွဲပွဲကိုရုပ်ရှင်တူတူကြည့်ကြရအောင်လေ။လက်ပတ်ကိုတော့ကိုဟွားပဲကြိုးဝဲထားပေါ့။တက်စီဆက်ဆက်လာခဲ့ပါမယ်။စောင့်နေနော This is my shit ရောက်ကြတယောက်ကမေးပဲလို့ဖြစ်တဲ့ပေးရမယ်အေးယောက်ကြတယောက်ကမေးလည်းသိချစ်ခင်ယောက်ကြတယောက်ဖြစ်နေတယ်ဒီယောက်ကြတယောက်ကမေးနဲ့ကုတ်တယ်မောင်လုံးမရလာတယ်ပိတ်ပိတ်မင်းကိုကောင်းကောင်းဖြစ်ဖြစ်တခုခုကိုတီမောင်အဝေးကနေနေတီမိကိုကိုပြန်မင်းနေနေဒီယောက်ျားတယောက်ကိုကားတကယ်ဆုံးနိုင်လို့လားမဆုံးနိုင်ပါဘူးမောင်နဲ့ငယ်ချင်းဆိုင်တွေ့ပြီရှင်ဆောင်နေတဲ့နင်းစီဆိုတဲ့မိန်းမမိဘကြောက်လိုက်ချင်နေတယ်အတူရတော့ပါမောင်မင်းမောင်စိတ်ကိုအိမ်မက်တဲ့ဟာနင်းစီဆိုတဲ့မိန်းမဟုတ်ပဲမောင်စက်ပြီးလွမ်းနေလိုက်ပါမင်းအရှုံးပေးပါမောင်မို့ယောက်ျားလေးမီးတို့မိန်းမလေးဆုံးဖို့စဉ်းစားနေဖြစ်တယ်တမီး
မောင်ရဲ့စိတ်တွေပြန်တန်းချင်ရပြန်တန်းဖို့မင်းရှင်နာနာနဲ့ခွင့်ပြုပေးလိုက်ပါလေမောင်နေခဲ့ပါတော့ล่ะเนี่ยนี่มาเปลี่ยนห้องมั้ยซุอติเนี่ยตัวตุ่ยอ่ะตุ่ยแกล่ะมาไม่ให้นี่แหละลิอติเนี่ยตุ่ยแกล่ะฮะลูกမတွေးခဲ့ဘူးလေမေးမရောက်မလာချိန်ထားပြီးရင်တော့ဂတိတိုင်လာတင်တာပေါ့မေပြန်လာပြီမေThank you.
မေမောင်ပြန်လာပြီဟေးမောင်ခေါ်နေရလေမောင်ဝင်လာမကြိုးကွာသင်းစီဆိုတာမိမဲမောင်တည်နေတာကြာမိမောင်ကိုဘာလဲဆက်ပလေးအောင်မလဲဆိုတာမောင်သိချင်တယ်မိရဲ့ဇလန်းထဲမှာငင်းငင်းလေးမောင်ကတင်းဆောင်ပေးနေတာပါမိရတကယ်တင်းပါပြောပါအောင်မောင်မေကိုတကယ်တစ္ဆာဖောက်တော့မယ်မင်းကိုထားသွားလို့မယ်လို့ထင်နေရလားထင်သွားတာပေါ့လို့မိမလေးအနေငါမှန်တော့မသိဘူးမဟုတ်ခဲ့ရတာမောင်သိလားအဲ့ဒါဆိုရင်လေမောင်ကိုတမိလုံးရုပ်ရှိမရှိမှာတံပိထားရနဲ့ခြေလိုက်ပေါ့မေအမကျတော့လည်းမရောဟေးဒါပဲသွားမလို့လေဒီမှာကြည့်ရောအချိန်အပြည့်ကြောင်းနေလွတ်တာပြစ်လိုက်တော့ဟုတ်အချိန်ကိုလည်းတေချာကြည့်ရောမကျေနဲ့လို့ညနေပွဲကိုထက်ဝဲလာဟေးမောင်နဲ့မေရုပ်ရှင်ကိုအေးအေးဆေးဆေးမြောက်တူကြည့်ရအောင်ကြာနေမေဘောကလေအဲ့လိုမျိုးကြည်ကျင်လို့ကိုနှီးစီဆိုတဲ့ကောင်မလေးနဲ့ချိန်ပြီးတော့သွားတာဘူးသူကပေါ်မလာဘူးလေအဲ့တော့ရတယ်ခုထောက်ဝဲလာတယ်မေးဆိုတဲ့ကောင်မလေးနဲ့ထက်ကြည့်မောင်လို့ရကြပြီတန်လို့တက်လာပါပြီHa ha ha ha.